rectangle tool လေးတစ်ခုကိုဆွဲလိုက်ပါမယ်အဲဒီနောက်သူ့ကိုအစိမ်းအောင် color လေးဖြည့်ထားလိုက်မယ်သူ့ကိုနောက်တစ်ခု copy ပွားမယ် order ဖိပြီးတော့အဲ့လိုပွားပြီးတဲ့နောက်မှာအပေါ်က point တစ်ခုကိုပြန်လဲပြီးတော့စုကျင်တယ်အဲ့လိုစုစည်းဖို့အတွက် direct selection tool နဲ့အပေါ်က2 point ကို select မှတ်ထားလိုက်မယ်ပြီးရင် scale tool ကိုအသုံးပြုပြီးတော့ဒီတောင်းကနေပြီးတော့ဒီဘက်ကိုဒီလိုစုပလိုက်ပြီးရင် line 2ကိုရွေးမယ်ဆွဲလိုက်တယ်သူတို့နှစ်ခုကို select မှတ်တယ် shape letter 2ရွေးပြီးတော့ order ဖိပြီးတော့ဒီဘက်စွန်းထွက်နေတဲ့နှစ်ခုကိုဖြတ်ပလိုက်တယ်အဲဒီနောက်အမဲရောင်လေးနဲ့အပေါ်ကွက်ကိုနှိပ်တယ်နောက်တစ်ခါဟောဒီအညိုရောင်လေးရွေးပြီးတော့အောက်ကွက်ကိုနှိပ်လိုက်တယ်ဒီလိုလေးပြီးရင်သူ့ကို brush တစ်ခုအဖြစ်ဖန်တီးမယ်ဖန်တီးခင်မှာ window ထဲကနေပြီးတော့ swatch ကိုယူလိုက်မယ် swatch အဲ့ swatch ထဲမှာတစ်ခုချင်းစီဆွဲပြီးတော့တွင်းလိုက်မယ်ဒီလိုတွင်းပြီးတဲ့နောက်မှာ brush တစ်ခုဖန်တီးဖို့အတွက် window ထဲက brush အသစ်တစ်ခုယူမယ်ဒီက new brush pattern brush သုံးမယ် okay ဟောဒီအရှေ့ဆုံးကွက်မှာအလယ်ကနေပြီးတော့ဒါပတ်လမ်းကြောင်းတစ်လျှောက်မှာအလယ်ကနေတာဝန်ယူခေါ်ဆောင်မဲ့ပုံကိုတောင်းမှစတူကန်အစိမ်းကိုကျွန်တော်ရွေးလိုက်တယ်ပြီးရဲ့နောက်မှာနောက်ဆုံးပိတ်ပတ်လမ်းကြောင်းရဲ့ဒီမှာနမူနာပြတယ်နောက်ဆုံးပိတ်မှာပေါ်လွင်စေခြင်းတဲ့ပုံကိုခဲတံရဲ့ထိပ်ကောင်းလေးကိုရွှေ့လိုက်ပြီးရင် okay ဒီပုံစံလေးကျွန်တော်ရမှာဖြစ်ပါတယ်အဲ့ပုံစံလေးရပြီဆိုလို့ရှိရင် brown rectangle 2ကိုရွှေ့ပြီးတော့ကျွန်တော်ဒီလိုလေးယူလိုက်မယ်အရောင်သူ့ကိုမဖြည့်ခြင်းဘူး direct selection 2ကိုသုံးပြီးတော့ high point တွေကိုဖြတ်ပစ်ခြင်းတယ်ဒီလိုမြင်းကိုဖွင့်ပလိုက်ခြင်းတယ်ပြီးတော့မှသူ့ကို click နှိပ်ပြီးတော့ဒီလိုထည့်တယ်ဒီမှာသူ့ရဲ့ stroke ရန်ထူနေတယ် brush ကိုနှစ်ချက်နှိပ်ပြီးတော့ horizontal spacing သူ့ရဲ့အရွယ်ကိုဒါသေးပလိုက်တယ်ပြီးရင် okay blind to stroke ဒီ stroke ကိုသုံးချမယ်လို့ပြောလိုက်တာဖြစ်ပါတယ်ဆက်ပြီးတော့ direct selection 2ကိုရွေးတယ်သူ့ကို select မှတ်ပြီးတော့ဒါသူ့ကိုတိုးပလိုက်တယ်ဒီလိုအနေထားလေးအဲ့နောက်သူ့ကိုဒီထဲမှာ line 2လေးနဲ့အဲ့ line 2လေးကိုမြင်းရဲ့ color ပေးလိုက်တယ်ဟောလိုပြီးရင်သူ order ပြီးတော့ copy ပွားမယ် control T ဒါလိုသလောက်လေးပွားလိုက်တယ်ပြီးရင်ဒါတွေအားလုံးကိုထပ်ပြီးတော့ copy ပွားတယ်သူ့ကို reflect လမ်းခြင်းနဲ့ reflect 2ရွေးပြီးတော့ order ပြီးနှိပ်တယ် okay order ပြီးတော့ပညာဆွဲဆန့်ထပ်ပြီးတော့နောက်တစ်ခု order ပြီးတော့ copy ပွားတယ် reflect 2ကိုသုံးပြီးတော့နှိပ်လိုက်တယ် okay ပြီးရင် order ပြီးတော့ဆွဲအဲ့လိုဆွဲပြီးရနောက်မှာဒါတွေရဲ့ရှောင်းလေးတွေခဲတံရဲ့အရောင်လေးတွေပြန်ပြီးတော့ပြောင်းလဲခြင်းလေးတယ်ခဲတံရဲ့အရောင်လေးတွေကိုဒါပြောင်းလဲဖို့အတွက် high color recolor arrow ကိုရွေးတယ်ဒီမှာအစိမ်းရောင်ကိုရွေးတယ်
ဒါကိုလိုချင်တဲ့အရာစိတ်ကာလာကိုပြန်ချိန်ခြင်းဖြစ်တယ်အဲ့တော့သူ့ရဲ့အရာကိုနည်းနည်းရင့်ကျင်တယ်ဆိုရင် brightness ကိုလျှော့လိုက် okay ထပ်ပြီးတော့သူ့ကို select မှတ်တယ် recolor hour ကိုပြန်ရွေးတယ်ဒီအစိမ်းရောင်ကိုပဲဒါပြန်ပြောင်းကျင်တယ်ပြီးရင် okay ဒီသဘောလေးအဲ့ဒီနောက်မှာမှဒါ rectangle လေးနဲ့သူ့ကိုဒီ point ကိုအပေါ်နည်းနည်းရွှေ့တယ်ဒီဘက်နည်းနည်းကာလိုက်လိုအပ်တဲ့ကိစ္စလေးပြင်ကျင်တယ် order ဖိပြီးဆွဲတယ် order ဖိပြီးခုံးတယ်ဟောလို့ပြီးရင် order ဖိပြီးတော့အဲ့နောက်သူ့ကို copy ပွားမယ် order ဖိပြီးတော့ click နှိပ်လိုက်တယ်ပြီးရင် copy ဒီနှစ်ခုကိုပြန်ပြီးတော့ဆက်မယ် shape letter 2နဲ့ဆွဲပြီးတော့ select မှတ်လိုက်တယ်အဲ့နောက်အတွင်းကိုအနက်ရောင်ဖြည့်လိုက်တယ်ဟောလို့ပတန်းငယ်နှစ်ခုယူလိုက်တယ် shift ကိုဖိပြီးနှိပ်တယ်ပြီးရင်ဟော direct selection 2နဲ့သူတို့နှစ်ခုကို select မှတ်လိုက်တယ် high scale 2ကိုရွေးပြီးတော့သူခြုံလိုက်တယ်ရွေးစားပြန်ပြီးတော့ကြီးလိုက်သူ့ကိုနောက်ကိုပို့လိုက်တယ်အဲ့နောက် line 2နဲ့copy ထပ်ပွားလိုက်ဟောလို့ပုံစံပြီးရင် group ဖွဲ့တယ်ရွေးစားကိုကြီးထားလိုက်တယ်အဲ့တော့သင်ခန်းစာကဒါပါပဲ